Hey,အားလုံးမင်္ဂလာပါကျွန်တော်ရင်းကြံပါဗျ360 degree ဓာတ်ပုံဘယ်လိုရိုက်မယ်ဆိုတာကိုမျှဝေပေးရှင်ပါတယ်ကျွန်တော်ဒီနားမှာရိုက်မှာပါ Okay ကျွန်တော်စရအောင် View ဆုံး Play Store ကိုဖွင့်လိုက်ပါတချို့ဖုန်းတွေက Play Store မရပါဘူး Google Street View ဆိုတာကိုရိုက်ရှာပေးပါ Download ဆွဲပြီးရင်ကျွန်တော်တို့ဖွင့်ပါမယ်မဖွင့်ခင်မှာကိုယ့်ရဲ့ဖုန်းထဲမှာ location ဖွင့်ထားလိုက်ပါပြီးရင်ဖွင့်လိုက်မယ်အောက်မှာ create ဆိုတဲ့နေရာကိုနှိပ်ပြီးတော့ photo sphere ဆိုတာကိုရွေးပေးပါ360 degree ဓာတ်ပုံရိုက်ဖို့အတွက်ဒီအဝါလုံးလေးကိုစက်ဝိုင်းထဲမှာထားပေးပါဆက်ပြီးတော့စက်ဝိုင်းလုံးထဲမှာပဲတဲ့အောင်ထားပေးပါဒီတိုင်းဆက်ရိုက်ပါမယ်ပုံကောင်းကောင်းရဖို့အတွက်တင်ရက်နေတဲ့နေရာကိုလုံးဝမရွှေ့မိပါစေနဲ့မားရရင်ဒါလေးကိုနှိပ်ပြီးတော့ပြန်ရိုက်ပါအိုးရှီတော့ကြီးပါနေတယ်အဲ့တော့ရှီတော့ကိုနည်းနည်းနောက်ဆုပ်ပြီးတော့ပြန်ရိုက်ပေးပါโอเคအားလုံးရိုက်ပြီးပြီဆိုရင်အမှန်ပေါ်သွင်းလေးပေါ်လာပါမယ်အဲ့ဒါလေးကိုနှိပ်ပေးပါကျွန်တော်နှိပ်ပြီးပြီဆိုရင် profile ထဲမှာဝင်ကြည့်ပေးပါ processing လုပ်နေတယ်ဗျပုံတွေထုတ်လုပ်နေပါတယ်ကျွန်တော်တို့စောင့်ပေးရပါမယ်ပုံကို Google Map မှာ public လုပ်နိုင်ပါတယ်ဒါပေမဲ့ဒီတိုင်းပဲကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ပုံကအရေးသွေးကောင်းမကောင်းကျွန်တော်စစ်ကြည့်လိုက်ပါပတ်လည်းကျွန်တော်တို့ကြည့်နိုင်ပါတယ်ဒီပုံကကျွန်တော်တို့ဖုန်း gallery ထဲမှာစိတ်ထားပြီးသားဗျအဲ့တော့ Facebook ပေါ်မှာကျွန်တော်တို့ upload နိုင်ပါတယ်